ယဟန်နေနဲ့ပတ်သက်တဲ့ဥစ္စာလေးပါနော်ဆောမျက်နှာ90မှာယဟန်များအတွက်ပါရာဇီကကြမကြဝိနည်းဆရာများတဲ့နော်အဲ့တော့ယဟန်ဒီမှာဦးဇင်းနှစ်ပိုင်းပြောခဲ့တယ်နော်မူတာဝါဒကနှစ်မျိုးရှိတယ်ဇန်တို့မတ်တို့ဖို့တို့ကိုမရဘဲနဲ့ရတယ်လို့လိညာပြောရင်ပါရာဇီကတခြားကိစ္စတွေကိုလိညာပြောတာကပါစိတ်အဘက်လို့ခေါ်တယ်ပေါ့နော်နံပါတ်1ငါသည်တဲ့ဇန်ရပါဤမတ်ရပါဤဟုပြောရနိုင်ယခုပိစုံပံဘဝကိုမိ၍ပြောမှနော်ယခုရနေသည်ဟုပြောမှပါရာဇီကကြသည်တဲ့ရှေးဘဝတုန်းကဇန်ရခဲ့ဘူးပြီးမတ်ရခဲ့ဘူးပြီးစသည်ဖြင့်ပြောရင်ပါရာဇီကမကြတဲ့ခရတ္တိကဒီကတဲ့နော်ဒါလည်းဥပဇင်းတွေအတွက်မသားစရာပါဒါအွန်လိုင်းပေါ်မှာနားထောင်နေတဲ့ဥစဉ်တွေလည်းရှိတယ်ကိုရင်တွေရှိတယ်နော်သူတို့အတွက်ကိုဒါရေးထားတာဖြစ်ပါတယ်တချို့ကအဲ့လိုမျိုးဟိုပြောတတ်တယ်လေနော်ဒီဘာနဲ့တဘာစနောက်တို့လိုဘာလို့ပြောတတ်တယ်ငါဟိုဘွားတော့ငါဇန်ရခဲ့တယ်ဘာလို့ဒါရချင်တယ်ရခဲ့မှာပဲလေဒါမသေးချဘူးလေနော်အဲကြောင့်အရင်ဘွားတုန်းကရခဲ့တာတော့နောက်ဘွားရမယ်လို့ပြောတာတော့ဘာရာဇီကနဲ့မဆန်ဘူးလက်ရှိပိစုံပံဘဝမှာငါရထားတယ်ဆိုတာမျိုးပြောမှသာဘာရာဇီကကြမှာပေါ့နော်နော်နံပါတ်1ကမိမိကိုယ်ကိုပြောလို့တော့လဲငါရသည်ဟုမပြောဘဲနဲ့တကာရဲ့ကြောင်းဖုံးကြီးသည်ယဟန္တာဒီဟုတယ်ဝါယူပြောရင်ပါရာဇီကမကြားနော်ခုနဆောစောကပြောခဲ့ပါတယ်နော်ဟိုငါဟာပါရာယဟန္တာပါလို့မပြောဘဲနဲ့တကာကြီးရဲ့ကြောင်းမှာနေတဲ့ဖုံးကြီးကယဟန္တာလို့ကိုယ့်ကိုယ်ကိုညွှန်ပြောတာဒါရကနားလည်လင်ထုံနေစည်းအဘက်တင်ပြီးနားမလည်လင်ဒုက္ခအဘက်တင်နားလည်တယ်ဆိုတာကဒီဖုံးကြီးသူ့ကိုယ်သူယဟန္တာလို့ပြောနေတာပဲဆိုတာကိုသူသဘောပေါက်သွားတယ်အဲ့လိုသဘောပေါက်လို့ရှိရင်ထုံနေစည်းအဘက်တင်တယ်ပါရာဇီကဘာကြောင့်မကြားတာလဲမေးတော့တယ်ဝိုက်ပြောတာမဟုတ်လို့ဓာတ်ရိုက်ပြောတယ်ဆိုရင်တော့ပါရာဇီကကြမှာဓာတ်ရိုက်မဟုတ်တဲ့အကြောင်းထုံနေစည်းအပဲပဲတင်တယ်။အကင်းတကားကြီးကနားမလဲဘူး။ဘုန်းကြီးဘာလဲပြောနေတာတော့မဟုတ်နော်။ဘုန်းကြီးပြောတဲ့အဓိပ္ပာယ်ကိုနားမလဲဘူး။တကားကြီးကအတော်ထူအတဲ့ခါကျတော့ဘုန်းကြီးတယ်ဝိုက်ပြောတာကိုသဘောမပေါက်ဘူး။အကြောင်းဒုက္ခအပဲပဲတင်တယ်တဲ့နော်။နံပါတ်3ကကမ္မထမ်းကိုလွန်စွာအားထုတ်နေသူသည်မိမိကိုယ်ကိုဇံရပြီးမတ်ရပြီးဟုမှတ်တင်တတ်တယ်တဲ့နော်။ဒါလည်းစကားဆက်ပြီးနည်းနည်းပြောရမယ်ဆိုလို့ချင်းဇံရပြီးမတ်ရပြီးလို့မတ်ရပြီးလို့မှတ်တင်တယ်ဆိုတာကဘလိုပုံကုံမျိုးတွေဖြစ်တတ်တယ်လဲပေါ့နော်ဟိုအရိယာပုံကုံတွေကြတော့လဲသူတို့ရတာသူတို့သိတယ်လေအဲ့လိုမျိုးထင်စရာအကြောင်းမရှိဘူးနောက်ဒုတိယပုံကုံကြတော့လဲအဲ့လိုမျိုးထင်စရာအကြောင်းမရှိဘူးသူမှတီလာမှမရှိတာအခြေခံဖြစ်တဲ့တီလာဆိုတဲ့ foundation မရှိမှတော့ဇန်သမာဓိတွေမပညာတွေဆိုတာသူတို့မှမဖြစ်နိုင်ဘူးအဲ့တော့သူမှငါတရားရပြီလားဆိုတာတန်တရားဖြစ်စရာကိုမရှိတာဘာဖြစ်လို့တီလာမှမရှိတာနော်အကြောင်းတီလာမရှိတဲ့ပုံကုံမှာလဲသူ့ကိုယ်သူတရားသူရပြီလို့ထင်စရာအကြောင်းမရှိဘူးနောက်တီလာတော့ရှိတယ်ဝိပဿနာတရားတွေအာမထုတ်တဲ့ပုဂ္ဂိုလ်တမထကမ္မထံတွေအာမထုတ်တဲ့ပုဂ္ဂိုလ်ဟာလည်းပဲသူ့ကိုယ်သူဇံမက်ဖို့ရပြီလို့လည်းထင်ကြအောင်မရှိဘူး။သီလရှိပေမဲ့တရားမှမထိုင်တာနော်။အဲကြောင့်ဘလို့ပုဂ္ဂိုလ်များဖြစ်တယ်လဲဆိုတော့သီလလည်းရှိတယ်။တမထဝိပဿနာတရားတွေကိုလည်းအပြင်းအထန်အာထုတ်နေတဲ့ပုဂ္ဂိုလ်ဒီနှစ်ချက်ညီမှသူ့ကိုယ်သူဇံရတယ်မရတယ်လို့ကထင်တာလို့ပါနော်။အဲတော့သီလလည်းရှိမယ်တရားလည်းအပြင်းထန်အာထုတ်နေတဲ့ပုဂ္ဂိုလ်မှအဲ့လိုဖြစ်တာ။ထို့သူမှတ်တင်ရွေးတဲ့ယူယူသားသောစိတ်ဖြင့်ငါဇံရသည်မရပြီဟုပြောလေအဘယ်မသိဘူးနော်။တကယ်တော့သူမရဘူးနော်။သူရပြီထင်ပြီးတော့ဟိုစာပေပရိယတိလည်းဘုသူတ္တနဲတာကိုဘုသူတ္တနဲတဲ့ခါကျတော့ထူးထူးခြားခြားလေးတွေမြင်ရဖြစ်ရတယ်ဆိုလို့ရှင်ဒါမကြသွားပြီပေါ့နော်ခါကျရင်ဘဝင်ကြသွားတာတွေရှိတယ်ဥစ္စာတို့အများကြီးကြုံဘူးတယ်အဲ့ဒါမျိုးလေတချို့တရားထိုင်နေအလွန်တမာတိတွေကောင်းလာတယ်နောက်ကျတော့စိတ်ကလေးကဘာလဲဆိုတော့ဘဝင်ကြသွားတယ်ဘဝင်ကြိုက်ဘာမှမသိတော့ဘူးဘဝင်စိတ်ဆိုတာကံကမ္မနာမဲ့ဂတိနာမဲ့ကိုအားမပြတော့သူမသိတော့ဘူးမသိတော့ဟိုအိပ်ပျော်သွားတာလို့ဆိုပေမဲ့လည်းသူတမာတိနဲ့ဘဝင်ကြသွားတာဖြစ်တဲ့အတွက်ကြောင့်လေလောကလုံးဝမညှို့ဘူးငြိမ်းနေတာအိတ်ငိုက်တာလည်းမဟုတ်ဘူးပေါ့နော်အိတ်ငိုက်သွားတာလည်းမဟုတ်ဘူးခန္ဓာကိုယ်ကလည်းမတ်နေတယ်စိတ်ကလည်းတရားထိုင်ထိုင်နေဖြစ်ခနှန်းဆိုစိတ်ကဘဝင်စိတ်ကလေးဖြစ်သွားတယ်ပြီးမှပြန်နိုးထလာတယ်အဲ့တော့ခဏတည်းစိတ်ပျောက်သွားတာပေါ့ဒါကမတ်ချသွားတာလားဖိုးချသွားတာလားစိတ်ကထင်းနေတာဒါကြောင့်မဟုတ်ဘဝင်စိတ်ဖြစ်သွားတာပဲဘဝင်စိတ်ဖြစ်သွားတာကိုပဲမတ်ကြတယ်ဖိုးကြတယ်ထင်းသွားတာတည်ငါငြိမ်းအေးသွားတယ်ပေါ့နော်ဒါအငြိမ်းတက်ရောက်သွားတယ်ဒီလိုမျိုးထင်ကြတာပေါ့ဒါကြောင့်မဟုတ်ဘဝင်စိတ်ဖြစ်သွားတာပဲအဲ့ဒါမျိုးတော့ဖြစ်တတ်တဲ့ဟာပြောပြတာနော်ဘဝင်စိတ်ဖြစ်သွားတာပြောတာအဲ့ကြောင့်သူကအရာကိုဇံရပြီးထင်ပြီးတော့အဲ့လိုမျိုး၄ခါဖြစ်တော့ငါ၄မရပြီးထင်သွားတာလေသူကတစ်ခါဖြစ်တော့တမက်ရတယ်နှစ်ခါဖြစ်တော့နှမက်၄ခါဖြစ်တော့၄မက်ဆိုတော့၁၀ခါဖြစ်၁၀မက်ရမယ်သဘောရှိနေတယ်ပေါ့နော်ရှိတယ်မှာမက်က၄မက်ပဲရှိတာအဲ့တော့၁၀ခါဖြစ်တော့၁၀မက်ရတယ်ဖြစ်သွားရောလင်းအောင်လေးတွေမြင်လိုက်တယ်ဆိုရင်အလင်းအောင်၄ခါမြင်ရင်၄မက်ဆိုတော့ငါးခါမြင်ငါးမက်ဖြစ်တော့မှာပေါ့နော်နောက်နံပါတ်၄ကဝါကြွားလူစိတ်ဖြင့်ဇံမက်ဖို့ကိုမရပဲငါဇံရပြီးစသည်ဖြင့်နှုတ်ဖြင့်ဖြစ်စေကိုဖြင့်ဖြစ်စေပြောဆိုလို့ရင်အပြောခံရသူပြောပြီးလင်းပြီးချင်းနားလေတော့ပါရာဇီကကြာကြီးအဲ့မှာကွင်းသံငုံပိနဲ့စကားခံထားတယ်နော်ပြောပြီးလင်းပြီးချင်းကိုပြောတဲ့ခဏမှာပဲချက်ချင်းသဘောပေါက်တာတချို့အလွန်ထိုင်းမိုင်းတဲ့ပုံစံတွေကြတော့နားမလည်ဘူးတအားလုံးကြာမှပြန်စဉ်းစားတယ်ဘုန်းကြီးကဘာပြောလိုက်တာလဲမသိဘူးပေါ့နော်ဘုန်းကြီးပြောတဲ့စကားကိုအိမ်ရောက်မှပြန်စဉ်းစားတယ်ကားပေါ်မှာပြန်စဉ်းစားတယ်အော်ဘုန်းကြီးကသူ့ကိုယ်သူရဟန္တာပြောလိုက်တာပါလားဆိုတော့အဲ့ခါမှာလူသားလူမဆိုတာကသူယောက်ျားလူမိန်းမလူကလေးလူဘုန်းကြီးပေါ့နော်ဘသူ့ကိုပဲပြောလူသားမဟုတ်ပြောမှပြောတာပေါ့နော်အပါရာဇီကကြာတယ်
ထက္ကရာမတော့ရှင်းပြထားတယ်ဘာဖြစ်လို့နက်ကိုပြောရင်ဘာသာစည်းကမကြတဲ့လဲဆိုတော့ထက္ကရာမတော့အကြောင်းပြချက်ပေးထားတာကတော့နက်တရဲ့စိတ်ကအလွန်နှိမ့်မြန်တယ်နော်လူတွေနဲ့မတူဘူးတဲ့သူတကယ်ပြောလိုက်တာနဲ့ချက်ချင်းသဘောပေါက်သွားတယ်တဲ့အဲ့တော့ပါရာစည်းကကြလွယ်တယ်ပေါ့နော်ပါရာစည်းကကြလွယ်တယ်လူတွေဆိုရင်တော့ဒါသူတော်တော်လေးကိုစဉ်းစားရသေးတယ်နက်ဆိုရင်ချက်ချင်းတန်းသိတယ်ပေါ့နော်ဒါကြောင့်မြတ်စွာဘုရားကပါရာစည်းကအလွယ်တကူမကြစေချင်ဘူးပါရာစီကလွယ်တကူမကြစေချင်တဲ့အတွက်ကြောင့်နက်တွေကိုကြောက်ရင်ပြောရင်မကြဘူးဆိုဖရာသတ်မှတ်ထားတာဆိုပြီးတော့ထက္ကရာစီကအကြောင်းပြထုတ်ပါတာထုတ်ထားပါတယ်နော်